ဂျပန်နိုင်ငံအစိုးရအနေနဲ့နိုင်ငံတွင်ကိုရိုနာဗိုင်းစ်ကိုဗစ် -19 ပြန့်ပွားမှုအခြေအနေတွေကိုတွုံပြောင်းနေတဲ့အနေနဲ့ဂျပန်နိုင်ငံမှနေထိုင်တဲ့သူတွေအတွက်တရောက်ကိုရန်တစ်သိန်းစီထောက်ပံ့နေရဂျပန်နိုင်ငံတွင်တရားဝင်နေထိုင်သူမြန်မာတွေလည်းအကျုံးဝင်ရရှိပါတယ်အထူးထောက်ပံ့ခြင်းငွေကို2020ပြည့်နှစ်ဧပြီလ28ရက်နေ့အထိဂျပန်နိုင်ငံမှအိနောင်းစုမှတ်ပုံတင်စီရင်ဝင်သူကျောင်းသားကျောင်းသူတွေအလို့တင်သင်တန်းသားတွေ technical intern training student အချားနေထိုင်ခွင့် ရှိသူတွေလည်းအကြုံဝယ်ပါတယ်။တိုချိုမြို့နာခိနိုမှာနေထိုင်တဲ့မရှိဟေမန်ကတော့မေလာဆက်ရှင်တွေကမြို့နယ်ရုံမှာဘန်အကောင်ဖိဖို့ရှောက်ရွာရောက်လာပြီးပြန်ပို့လိုက်လို့နှစ်ရက်သုံးရက်အတွင်းမှာပဲဘန်အကောင်တွေကိုဝင်လာနိုင်တယ်လို့ဒီวีကိုပြောပါတယ်။ဂျပန်နိုင်ငံမှာအရေးပေါ်ကာလာအတွက်မှာဆက်ယုံအလွတ်ရုံနဲ့စားတောက်ဆန်တွေပိတ်ထားရပြီးဂျပန်ရဲ့မြန်မာနိုင်ငံသားအများအပြားကြောင်မှာလဲဝင်ွေကြာဆင့်နေမှုနဲ့ကြုံတွေ့နေကြရပါတယ်။ဂျပန်အစိုးရအနေနဲ့နေထိုင်ခွင့် ကုန်နေတဲ့သူတွေနိုင်ငံသားသားအလုပ်သမားတွေအလုပ်ကထုတ်ပယ်ခံရခြင်းဆက်လက်အလုပ်လုပ်နိုင်မှုအခက်အခဲရှိနေတဲ့အလုပ်သင်နိုင်ငံသားသားအလုပ်သမားတွေအတွက်အချိန်ကာလတစ်နှစ်ကြာဆက်လက်အလုပ်ကင်ရရှိနိုင်ဖို့ခွင့်ပြုမဲ့နေထိုင်ခွင့်အမျိုးအစားတစ်ခုကိုလည်းဂျမန်နိုင်ငံတရားရေးဝင်ကြီးဌာနလူဝင်မှုကြီးကြေးရေးနဲ့ဥစည်းထာနာကမေလ21ရက်နေ့မှာထုတ်ပြန်ခဲ့ပါရရှင်